Hi, အားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့မှာတော့အခု AA နဲ့စစ်တပ်ဖြစ်နေတယ်ဗောနော်ဒီတန်တွဲမျိုးကသတင်းနေမောင်းတော်မျိုးကသတင်းနေဗောနော်လက်လက်ဆက်ဆက်သတင်းတွေကိုကျွန်တော်တို့တော့ပြီးကြည့်ရမှာဖြစ်ပါတယ်เนาะအဲ့ဒီပြင်ကိုဒီနေ့မှာရန်ကုန်မြို့မှာဘာတွေဖြစ်ဖြစ်ခဲ့တယ်ဆိုတဲ့ဟာတွေရယ်နောက်ပြီးတော့ဗောနော်ဒီ AA ကမောင်းတော်မှာရှိတဲ့မြို့ခံတွေဗောနော်ဒီမြို့ပြည်ကနေမြို့တွေကနေဗောထွက်သွားခိုင်းတဲ့ဟာကိုဒီကြုံမြင့်တော့ဘယ်လိုမျိုးပြန်ပြောထားလဲဆိုတော့ကျွန်တော်တော့ပြီးကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့ဒီ AA ရဲ့သတင်းလေးဗောနော်တင်ဆက်ထားတဲ့ဟာလေးကျွန်တော်တော့တော့ပြီးကြည့်လိုက်အောင်เนาะတန်တွေမြို့ပေါ်ကိုအေကဥတီထိုးစစ်စင်တိုက်ခိုက်လာတာကြောင့်တန်တွေကိမော်လင်းကိုအေကမွေရောက်လာနိုင်အောင်စစ်ကောင်စီကပိတ်ဆို့ပြီးလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့တဲ့င်းစစ်တွေမြို့နယ်ကစစ်ပေးရှောင်ဖို့ထွက်ပြေးတဲ့ကြေးရွာသားဆက်တယောက်ကိုရေတက်ကဖမ်းဆီးပြီးတော့အဲ့ဒီအထက်ကနေရောက်ကိုတပ်ပြေးကအမျိုးသမီးများကိုဆက်လက်ဖမ်းဆီးထားတဲ့တဲ့င်းနဲ့အပြောင်းအရှေ့မတင်ပေရခိုင်ကအထက်တန်းပြဆရာဆရာမ600ကိုဒီမှာဖတ်ဖို့ပြန်ဖို့ရမယ့်စီးရင်တွေထပ်လာတဲ့တဲ့င်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။တန်တွေမြို့ပေါ်ကို UTP အရခတက်တော်ကထိုးစစ်စင်တိုက်ခိုက်လာတာကြောင့်တန်တွေကင်းမော်လန်းကိုစစ်ကောင်စင်အင်အားတို့ချထားပြီးလမ်းကိုပိတ်ဆို့ထားကအနည်းငယ်ကကြီးရွာတချို့ကိုလေညအချိန်မှာလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့သိရပါရယ်။လက်ရှိမှာတန်တွေကင်းမော်ကားလမ်းပေါ်ကခံပြင်းကြီးရွာ၊ကြောင်းနိုင်ကြီးရွာ၊ကင်းမော်ကြီးရွာတွေမှာစစ်ကောင်စီဂိတ်တွေချထားကဤသူတွေကိုစစ်ဆင်းနေတယ်လို့ဒေသခံတွေကပြောပါရယ်။ဇွန်လ17ရက်နေ့ညပိုင်းကလေတန်တွေမြို့မြောက်ဘက်တန်တွေကိမော်ကားအနီးကတောင်ညိုကျေးရွာပန်ဝင်းကျင်၊ရှင်ခေါင်ကျေးရွာနဲ့ပွန်ခေါင်တောင်အနီးကကျောက်ဖြူကွင်းကိုလေလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့ဆိုပါရယ်။တန်တွေမြို့နယ်ငပီကန်းကျင်းမြို့မြောက်ဘက်အစွန်ကဂေါ်ရက်ကွန်း၊စပကြီးရက်ကွန်းနဲ့မိုဟင်းကြီးကျေးရွာတဝိုက်မှာအရခတက်တော်နဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေပြင်းထန်ခဲ့ပေမယ့်အခုရက်ပိုင်းအစီအမတော့တိုက်ပွဲတွေညီတက်နေတယ်လို့ဒေသခံတွေကပြောပါရယ်။တက်ပွဲတော့ကြမ်းနေပြီခင်ဗျာ။ဒီနေ့အမြင်ကျွန်းပါတလိုက်အောင်တိုင်းကြီးရွာတွေကနိစ္စရဒေတာတွေကိုစီးပြီးရှောင်ကြတဲ့ကလေးတယောက်အပါဝင်ဆက်တယောက်ကိုစစ်ကောင်စီနေပြီးကဖမ်းဆီးပြီးအမျိုးသားများကိုပြစ်တက်ကအမျိုးသမီးများကိုဆက်လက်ဖမ်းဆီးထားတယ်လို့ဒေတာခန့်တွေကပြောပါရယ်။ကြီးတက်ကနော်။ဖမ်းဆီးခံထားရသူတွေအထက်မှာအမျိုးသမီး9ယောက်အထက်က3ယောက်ကိုကရုံးတဝင်းပြန်လို့ပေးလိုက်တယ်လို့သိရပါရယ်။ကြီးဗျာကျွန်းကရုံးတဝင်းပြန်လို့ပေးလိုက်တယ်။အများနဲ့ဖမ်းဆီးခံထားရတဲ့အမျိုးသမီး9ယောက်ဟာအမြင်ကျွန်းကြီးရွာကဒေတာခန့်တွေလို့ဆိုပါရယ်။ခပြင်းတိတ်ချောက်ခဲကြတဲ့သူတွေဟာတကယ်တဲ့ဇွန်လ17ရက်နေ့ကသူတို့ခြေရွာကနေဘေးကင်းနိုင်တဲ့ခြေရွာတွေကိုစစ်လင်နဲ့တွားကြစီမှာအမြင့်ကျိုးတရားအောင်မှရှိနေတဲ့စစ်ကောင်စီနေပြီးကဖမ်းဆီးခဲ့တာပါဖမ်းဆီးခံရသူအထက်ကအမျိုးသား6ယောက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကမြစ်ထင်းကိုခုံချကာထွက်ပြေးခိုင်းခဲ့ပြီးအဲ့ဒီရေကူးပြီးထွက်ပြေးစီမှာပဲစစ်ကောင်စီကတနက်နက်လှမ်းပြေးခဲ့လို့အဲ့ဒီအမျိုးသား2ယောက်တိစုံသွားခဲ့ကြတာလို့ဆိုပါရယ်လက်ရှိအချိန်ထိဖမ်းဆီးခံထားရတဲ့အမျိုးသမီး2ယောက်နဲ့အဆက်အသွယ်မရသေးတာကြောင့်မိသားစုတွေကအလွန်တရာဆိုရင်ဒီလိုရောက်ပါလေရခိုင်မှာတာဝန်ထမ်းဆောင်နေတဲ့ဆရာဆရာမတွေအနေနဲ့နေပြောင်းတင်ထားတာမရှိသလိုတစုံတရာမြင်းမြန်းကျင်လည်းမရှိပဲနဲ့ရခိုင်ကအထက်တန်းပြဆရာဆရာမ600ကိုပြီးမဖက်ကိုအတင်းကျပ်ပြောင်းရှိခံထားရတဲ့နမစ်စင်းတွေထွက်နေပါလေအဲ့ဒီစင်းကိုစစ်တပ်မျိုးကကြီးနေပညာရေးမှုရုံးမှာကထားတယ်လို့ပညာရေးဝန်ထမ်းတယောက်ကနရင်စရာသတင်းဌာနကိုပြောတာပါရခိုင်ကအထက်တန်းနဲ့အလေတန်းကျောင်းဆရာဆရာမဆောင်တရာပြောင်းရှိခင်ရတယ်လို့သတင်းတွေထွက်နေပြီမှန်းလက်ရှိကထားတဲ့စီးမာတော့ဆရာဆရာမ600လောက်သာပါဝင်ပြီးပြောင်းရှိရမယ့်ဒေတာတွေကတော့ပဲခူးတိုင်းဒေတာကြီးမကွေးတိုင်းဒေတာကြီးနဲ့အေရဝတီတိုင်းဒေတာကြီးတွေဖြစ်တယ်လို့ဆိုပါရယ်အခုလိုနိုင်ငံရဲ့အကြက်ဒီကာလာမှာဆရာဆရာမတွေရဲ့စိတ်ဆန္ဒမပါဘဲနဲ့ပြောင်းရှိခင်ရတာကြောင့်စိတ်မကောင်းကြောင်းဝန်ထမ်းတွေအပေါ်အကြက်ကင်တယ်လို့မြင်ကြောင်းနဲ့ဝန်ထမ်းလာကြမပေးနိုင်တာကြောင့်တခြားတနေရာကိုဆီလွတ်တာဖြစ်နိုင်တယ်လို့ပညာရေးဝန်ထမ်းတွေကပြောပါရယ်အခုကစားနာပတ်သက်ပြီးဒီနေ့ပညာရေးမှုရုံးကိုဖုံးဆက်ပေးခဲ့ပေမယ့်ဖုံးပြဆိုတာမရှိဖြစ်ပါခပြေးတိတ်ချောင်နေရတဲ့ပညာရေးဝန်ထမ်းတွေအုပ်ချုပ်ရေးပိုင်းဝန်ထမ်းတွေအပါအဝင်ဝန်ထမ်းအကြီးပိုင်းတွေကို2024ခုနှစ်မေလ25ရက်နေ့နောက်ဆုံးထားပြီးတော့လာရောက်ရမယ်လို့တက်ဆိုင်ရာဌာနကညွှန်ကြားထားပါတယ်မလာတဲ့ဝန်ထမ်းတွေကိုတော့ CDN အဖြစ်သတ်မှတ်မည်ဆိုတာကြောင့်မေလအတွင်းကဝန်ထမ်းတချို့တစ်ဝက်ပြင်လာခဲ့ရတယ်လို့ဆိုပါတယ်အရခတက်တော်ကတင်ပိုက်ထားတဲ့ပလက်ဝါပေါက်တော်မင်းပြပုံနာကျွန်းတောက်တော်ရတေတောင်ပူပြီးတောင်မြောက်ဦးမြေပုံနဲ့ရန်ပြေတွေမှာလေစစ်ကောင်စီရုံးတွေလေပတ်မှုမရှိတော့တာကြောင့်ကျောင်းနဲ့အလုံးပိတ်ထားရသလိုစစ်တွေပူပြီးတောင်မောင်တော်တောက်ဖြူတန်ကုန်းမြို့နယ်တွေမှာလေတိုက်ပွဲတွေဖြစ်နေတာကြောင့်စာတင်ကြောင်းအများအပြားကိုပိတ်ထားရပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလေတင်ဆက်ကဲဒါကတော့ရခိုင်ပြည်သတင်းလေးဖြစ်ပါနော်အဲ့တော့ရခိုင်မှာတော့ဒီတိုက်ပွဲဖြစ်နေပါတော့ဒီမောင်ရောက
ာဒီပြည်သူတွေတော်တော်များများလဲမြို့ပြင်ကိုထွက်ပြေးလို့ရတယ်ပေါ့နော်ဒါပေမဲ့ရောက်2000လောက်ပြိမိတယ်လို့သတင်းကြားတယ်ပေါ့နော်အဲ့တော့ခေတ်တစ်ခါသတင်းတစ်ချက်လောက်ကြည့်လာနော်တစ်ခါရက်ခိုင်ပြည်နယ်ဘက်မှာတော့မောင်တော်မြို့မှာအကြမ်းဖက်စစ်ကောင်စီတပ်နဲ့အာရခတပ်တော် AA ဂျာတိုက်ပွဲတွေပြင်းထန်နေပြီးစေကောင်စီတပ်နဲ့စစ်တလောက်ခန့်အာစာတပ်ဖွဲ့တွေကပြည်သူတွေကိုမြို့ကနေထွက်ခွာခွင့်မပေးဘဲတားမြစ်ပိတ်ပင်ထားတယ်လို့သိရပါတယ်မောင်တော်မျိုးကိုအရကတတော် AA ကဝင်သိမ်းတော့မှာဖြစ်တဲ့အတွက်ပြည်ထောင်စုပြည်သူအမြန်ဆုံးထွက်ခွာကြဖို့ဇွန်လ16ရက်နေ့ကပဲအရကတတော် AA ကတရားဝင်ထုတ်ပြန်လိုက်ပြီးနောက်မှာတော့မြို့နေပြည်သူအများစုဟာတိမ်းရှောင်နိုင်ခဲ့ပေမဲ့မြို့ထဲမှာရိုဟင်ဂျာတွေအပါအဝင်ထောင်နဲ့ချီတဲ့ပြည်သူတွေပိတ်မိနေကြသေးပြီးစစ်ကောင်စီတပ်နဲ့စစ်တပ်လက်အောက်ခံအာစာတပ်ဖွဲ့တွေကပိတ်မိနေတဲ့ပြည်သူတွေကိုမြို့ကနေထွက်ခွင့်မပေးဘဲတားမြစ်ထားတယ်လို့လည်းဒေသခံပြည်သူတို့ကပြောပါတယ်မောင်တော်မျိုးတွေကနေထွက်ခွာခွင့်ရလိုက်တဲ့ရိုဟင်ဂျာမိသားစုဝင်အများစုဟာအာကတတော် AA ထိန်းချုပ်ထားတဲ့လွတ်မြောက်နယ်မြေတွေကိုရောက်သွားကြပြီမဲ့အဲဒီလိုလွတ်မြောက်သွားတဲ့ရိုဟင်ဂျာတွေရဲ့မိသားစုတွေအပါအဝင်ထောင်နဲ့ချီတဲ့ပြည်သူတွေဟာမောင်တော်မျိုးတွေမှာကြံနေသေးပြီးစစ်ကောင်စီတပ်နဲ့စစ်တလက်အောက်ခံအာစာတပ်ဖွဲ့တွေကလုံးဝထွက်ခွင့်မပေးတော့သလိုခိုးပြီးထွက်ပြေးရင်တော့တနက်နဲ့ပစ်ဖမ်းပြီးမိသားနဲ့မျိုးတွေကိုပြန်ဝင်ခိုင်းတဲ့အတွက်အကြမ်းဖက်စစ်တပ်ကပြည်သူတွေကိုတစားကန်ဖမ်းထားတဲ့သဘောပဲလို့ရိုဟင်ဂျာပြည်သူတို့ကပြောထားပါတယ်အာကတတော် AA ကတော့စစ်ကောင်စီထိန်းချုပ်ထားတဲ့ရခိုင်ပြည်နယ်တက်ကလက်ကျန်မြို့တွေမှာရှိတဲ့ပြည်သူတွေကိုအာရခတတော် AA ထိန်းချုပ်ထားတဲ့လွတ်မြောက်နယ်မြေတွေမှာပွားရောက်ခိုးလုံကြဖို့အကြိမ်ကြိမ်သတိပေးထားပြီးဖြစ်ပါလိမ့်။ကဲနော်။ AA ကတော့အကြိမ်ကြိမ်သတိပေးထားပြီးနော်လွတ်မြောက်နယ်မြေတွေကိုတောင်းနေကြဖို့ပေါ့နော်။အဲ့တော့လွတ်မြောက်နယ်မြေဆိုတာလဲမောင်တော်မြို့ကိုထွက်လိုက်တာနဲ့လွတ်မြောက်နယ်မြေပေါ့နော်။အားလုံးက AA ကချုပ်ကင်ထားထိန်းချုပ်ထားပြီးသားပေါ့နော်။အဲ့တော့2000လောက်တော့ပြိမိနေတယ်။ဂျန်တဲ့လူတွေကလွတ်သွားတာပေါ့နော်။ထပ်ပြီးတော့ကြည့်လိုက်အောင်နော်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့နိုင်ငံဝန်ကဒေါ်ဆတ်စုကြည်ကိုချစ်မြတ်နှုတ်ကြတဲ့ပြည်သူတွေဒါတော့ဒီနေ့သတင်းပေါ့နော်ငံကိုအခြေစိုက်ဗြိတိန်ဒိန်းမတ်နော်ဝေးဖင်လန်အီတလီဥရောပတမကနဲ့ဂျာမနီတန်ရောင်းပဲနော်ဒေါ်ဆတ်စုကြည်ရဲ့မွေးနေ့ပန်းသပိတ်မှာပါဝင်တဲ့အနေနဲ့ Facebook profile တပ်ပုံတွေကိုပန်းတပ်ပုံတွေအဖြစ်ပြောင်းလဲလိုက်ကြတယ်လို့သိရပါတယ်ဒီကနေ့ဇွန်လ16ရက်နေ့မှာကြောက်ရွတ်တဲ့လူလူကောင်းဆောင်ဒေါ်ဆတ်စုကြည်ရဲ့89နှစ်မြောက်မွေးနေ့အထိမ်းအမှတ်အဖြစ်ဒေါ်ဆတ်စုကြည်ကိုချစ်မြတ်နှုတ်ကြတဲ့ပြည်တွင်းပြည်ပနိုင်ငံဝန်ကပြည်သူတွေဟာပန်းသပိတ်မှာပါဝင်ဆင်နွှဲခဲ့ကြတဲ့အဖြစ်ရန်ကုန်ခြေစိုက်ဗြိတိန်ဒိန်းမတ်နော်ဝေးဖင်လန်အီတလီဥရောပတမကနဲ့ဂျာမနီတန်ယုံတို့ကပါဒေါ်ဆတ်စုကြည်ရဲ့မွေးနေ့ပန်းသပိတ်မှာပါဝင်ခဲ့ကြတာပါဒီကနေ့ကြောက်တဲ့ဒေါ်ဆတ်စုကြည်ရဲ့အသက်86နှစ်မြောက်မွေးနေ့အဖြစ်ဗြိတိန်တန်ယုံကဆိုရင်ဒေါ်ဆတ်စုကြည်ပန်းပန်ထားတဲ့ဗဂျီကာတပ်ပုံကို Facebook profile အဖြစ်ပြောင်းလဲလိုက်ပြီးဒေါ်ဆတ်စုကြည်ပါဝင်နိုင်ငံရေးအကြီးအကဲတွေကိုချက်ချင်းပြန်လွှတ်ပေးဖို့ကိုပါတောင်းဆိုထားပါသေးတယ်ကဲနော်အလားတူရန်ကုန်ခြေစိုက်ဥရောပတမကတန်ယုံနဲ့ဂျာမနီဒိန်းမတ်ဖင်လန်အီတလီနော်ဝေးစတဲ့တန်ယုံတွေကပါဒေါ်ဆတ်စုကြည်ရဲ့မွေးနေ့ပန်းသပိတ်မှာပါဝင်တဲ့အနေနဲ့ Facebook profile တပ်ပုံတွေကိုပန်းတပ်ပုံတွေအဖြစ်အသီးသီးပြောင်းလဲလိုက်ကြပါတယ်။တစ်ဖက်မှာလည်းနိုင်ငံဝန်ကဒေါ်ဆတ်စုကြည်ကိုချစ်မြတ်နှုတ်ကြတဲ့ပြည်တွင်းပြည်ပတိုင်းနဲ့ပြည်နယ်အသီးသီးကပြည်သူတွေဟာဒေါ်ဆတ်စုကြည်မွေးနေ့အထိမ်းအမှတ်အဖြစ်ပန်းသပိတ်မှာပါဝင်ဆင်နွှဲခဲ့ကြသလိုမွေးနေ့ပွဲကျင်းပပေးတာတွေမွေးနေ့ဆုတောင်းစကားတွေကိုပါလူမှုကွန်ရက်မှာအသီးသီးဖြန့်ဝေဆုတောင်းပေးထားကြတာကိုလည်းတွေ့ရပါတယ်ခင်ဗျာ။တစ္ဆက်ထဲမှာပဲမန္တလေးမြို့မှာပန်းပန်းတဲ့သူပန်းဝယ်တဲ့သူနဲ့ပန်းရောင်းတဲ့သူတွေကိုဒေါ်ဆန်းစုကြည်မွေးနေ့ပန်းသပိတ်မှာပါဝင်တဲ့သူတွေဆိုပြီးပြည်သူ၁၀ဦးတက်မနေကိုအကြမ်းဖက်စစ်ကောင်စီတပ်ကဖမ်းဆီးထားတယ်လို့ကဲတော့ဒါကြီးကတော့စင်မပြေဘူးနော်ပန်းပန်းတာကဘာကြောက်စရာရှိလို့လဲတော်သူပန်းပန်းတဲ့ဟာဖမ်းစရာလားနော်မန္တလေးမြို့နေ့တိစကံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်ဒီကနေ့ဇွန်လ16ရက်နေ့မှာကြောက်တဲ့ဒေါ်ဆန်းစုကြည်ရဲ့အသက်86နှစ်ပြည့်မွေးနေ့အဖြစ်ပန်းသပိတ်ကိုပြည်သူတွေအားလုံးကတက်တက်ကြွကြွပါဝင်ဆင်နွှဲနေကြတဲ့အချိန်မန္တလေးမြို့မှာစစ်ကောင်စီကရန်ကဖမ်းဆီးဓာတ်တွေလုလာတယ်ဆိုပါတယ်ဒီကနေ့မနက်ပိုင်းကပဲမန္တလေးမြို့ချမ်းအေးသာဇံမြို့နယ်31လမ်းနဲ့81လမ်းအနီးမှာဖွင့်ထားတဲ့လက်ဖက်ဆိုင်တဲကိုစစ်ကောင်စီတပ်ဖွဲ့တွေဝင်ရောက်လာပြီးပန်းပန်ထားတဲ့ပြည်သူတို့ကိုဖမ်းဆီးသွားသလိုရွှေရမင်းဦးလက်ဖက်ဆိုင်ကအမျိုးသမီး3ဦးနှင်းစီပန်းကင်ထားတဲ့ပြည်သူတို့ဆိုင်ကင်းနဲ့ပန်းဝယ်လာသူအမျိုးသား2ဦးနဲ့အမျိုးသမီး1ဦးမဟာအောင်မြေမြို့နယ်မှာပန်းဝယ်လာတဲ့သူအမျိုးသမီးကြီး2ဦးအပါအဝင်စုစုပေါင်းပြည်သူ10ဦးထက်မနည်းကိုစစ်ကောင်စီကပန်းသပိတ်မှာပါဝင်နေဆိုပြီးမတရားဖမ်းဆီးထားတယ်လို့ဒေသခံပြည်သူတွေနဲ့မန္တလေးကတော့ကြောက်နော်သူတို့ကရှာသူလူငယ်တဦးကပါပြောထားပါတယ်ဒါအပြင်အကြမ်းဖက်စစ်ကောင်စီကိုထောက်ခံတဲ့ lobby တွေကလည်း Facebook လူမှုကွန်ရက်တွေမှာပန်းသပိတ်ထဲပါဝင်ဆင်နွှဲနေတဲ့သူတွေရဲ့လိပ်စာဓာတ်ပုံတွေနဲ့တကွ Telegram channel မှာပို့ထောင်လို့တာပေါ့နော်ပို့ထောင်လို့တဲ့ချိုင်းနာတွေပါလုံနေကြတယ်လို့လည်းသိရပါတယ်ခင်ဗျကဲဒါတော့ခေတ်တည်းကသင်ထားတဲ့သတင်းဖြစ်ပါတယ်နော်အဲ့တော့ဒေါက်ဆာစုကြည်ဟီမွေးနေ့ပွဲကိုဒီပန်းပန်လို့ဖမ်းတယ်ဆိုတာတော်တော်လေးကိုကြောက်ရွံ့နေကြပါတော့နော်အဆင်မပြေပါဘူးတော့ကြည်ရတာတော့
ဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะဒီမောင်းတော်မြို့ကမြို့ခံတွေကိုအေးရအချိန်ချင်းပေါ့เนาะစစ်ဆောင်ဖို့သတိပေးတယ်ပေါ့เนาะဒါပေမဲ့တချို့တွေရှောင်လို့ရတယ်2000လောက်ကြံခဲ့တယ်လို့ပြောတယ်ပေါ့เนาะအဲ့ဒီပေါ့အဲ့ဒီသတင်းကဒီအေးရလည်းထုတ်ပြန်ပြီးသားဖြစ်ပါတယ်เนาะအားလုံးလည်းသိပြီးသားဒီ NGO ဥအောင်ကျော်ဘုရင်နဲ့လည်းတော်တော်လေးပေါ့เนาะအဆင်မပြေတာတွေကျွန်တော်ဖြစ်ခဲ့ပြီပေါ့เนาะအခုဒါကိုကျော်မင်းတို့ဘက်ကနေဘယ်လိုမျိုးပြောင်းလဲပြောင်းစားလုပ်လဲဆိုတော့ကျွန်တော်တစ်ချက်လောက်တွားပြီးမှကြည့်လာပါเนาะပြဿနာမောင်တော့ကိုမနေ့ကအေးရထုတ်ပြန်ကြတဲ့အောင်ထုတ်တယ်မောင်တော့နဲ့ပတ်သက်ပြီးတော့အေးရထုတ်ပြန်ကြတဲ့အောင်ထုတ်တယ်အေးရထုတ်ပြန်ချက်ကမနေ့က66ရက်ညမှာထွက်လာတဲ့ထုတ်ပြန်ချက်ကဘာလဲဆိုတော့မောင်တော့မျိုးနဲ့ပတ်သက်ပြီးကြိုတင်အသိပေးခြင်းနဲ့ရေပေါ်ထုတ်ပြန်ချက်ဆိုပြီးတော့ထုတ်တယ်အဲ့ထုတ်ပြန်ချက်ကလူတို့ချင်းပြောရရင်တော့မောင်တော့ကိုသူတို့အပီးသက်ထိုးစစ်ဆင်တော့မှာဖြစ်တယ်ပေါ့ဗျာလူရင်းပြောရရင်တော့အဲ့ဒီအခါကျတော့ထိုးစစ်ဆင်မှာဖြစ်တဲ့အတွက်66ရက်နေ့မနေ့ကည9နာရီရက်နေ့စပြီးတော့မောင်တော့မျိုးအတွင်းကနေအဲ့မှာမြို့မှာနေတဲ့လူကိုချက်ချင်းထွက်ခွာပေးဖို့ဆိုပြီးတော့အေးရကနေပြီးတော့အလေးနဲ့သတိပေးတယ်ဆိုပြီးတော့သတိပေးတာထုတ်တယ်ပြောရရင်တော့မောင်တော်မျိုးပေါ်မှာမောင်တော်မျိုးပေါ်မှာလူကြီးတထောင်ရှိရခိုင်နဲ့ဒေသခံတိုင်းရင်းသားအစ်စ်ကတရားမရှိတော့ကျွန်တော်သိရသလောက်အဲ့ဒီမောင်တော်တစ်ခုလုံးမှာတစ်ခွင်လုံးမှာရခိုင်နဲ့ဒေသခံတိုင်းရင်းသား 3% တော့မရှိတော့ 3% တော့မရှိတော့ 3% ဆိုတာတော်တော်များများသေးတာ 97% over 97% ကဘင်္ဂလီတွေဖြစ်ကုန်ပြီအဲ့တော့ဘင်္ဂလီတွေကအဲ့ဒီမှာနေကြတာကိုဘင်္ဂလီတွေကမင်းတို့ထွက်သွားကြတော့ဆိုတော့အေးရမောင်းထုတ်တော့ဘယ်သူတွေနဲ့ပြန်လာတက်မထင်လဲအေးနဲ့အေးရဘယ်သူနဲ့ပြန်လာတက်မထင်အခုအေးရပြဿနာစတက်ရောအေးရကတော့မောင်းထုတ်တော့တိုက်ပါတိုက်တော့အောင်တိုက်တော့မှာသူတို့အရာအောင်တိုက်မှာတိုက်အောင်မို့လို့အဲ့မှာနေရလူကိုလို့ထွက်ကြတော့ည9နာရီနောက်ဆုံးတာမနေ့ကည9နာရီနောက်ဆုံးထွက်တော့ဆိုတော့ထပြဿနာအခုအေးနဲ့ထပြီးပြဿနာတက်တဲ့ဘွယ်ပေါ်လာရောဘယ်သူတွေနဲ့တက်တယ်လဲဆိုတော့ခဲရောသိတဲ့အတိုင်းပဲဘင်္ဂလီတွေနဲ့ပေါ့ဗျာဆိုတော့ရူနေဆန်းလွင်တို့အဲ့တော့က NUG ကဗာလဲ NUG ကသူတို့ခံထားတဲ့အောင်ကျော်မိုးတို့အုပ်စုတွေပေါ့နော် NUG ကခံထားအောင်ကျော်မိုးတို့အုပ်စုတွေအဲ့ဒီအုပ်စုတွေကတော့ထပြီးတော့ပွဲတွေဖြစ်ပြီပေါ့ထဆူထပြီးပြောကြရပြီပေါ့ကျွန်တော်ဒါတွေကပြောစရာတွေဖြစ်ကုန်ပြီနော်ဒီဘက်မှာလဲမင်းတို့ကဗာဖြစ်တယ်ဒါပြဖြစ်ကုန်ပြီအခုအောင်ကျော်မိုးကသူ့ရဲ့ Facebook မှာတင်ထားသူရှင်းတယ်ထွက်သွားခိုင်းကြတော့ဟုတ်ပြီတဲ့ဘယ်ဟုတ်ထွက်သွားမှာလဲတဲ့ဘယ်ဟုတ်ထွက်သွားမလဲဆိုတာရှိရဲ့တဲ့နေသားဖြတ်ကျော်ပြီးတဖက်နိုင်ငံထွက်ပြေးတိရှောင်းမှာလဲတဲ့ဘယ်ဟုတ်ထွက်ပြေးသွားမှာလဲတဲ့အဖြေရောပေးရမှာလေတဲ့အေးရဲ့အဖြစ်တော့ပေးရမှာလေတဲ့အေးရဲ့လွတ်မြောက်နယ်မြေတွေမှာစီစဉ်ပေးထားတယ်ဒါမှမဟုတ်ထိချုပ်နယ်မြေတွေကိုပြေးကြပါအခုကလမ်းညွန့်ချက်လည်းမတွေ့ရဘူးဘင်္ဂလားဒေ့ရှ်ကနယ်စပ်ကိုပိတ်ထားတယ်ဘူးတီတောင်ဘက်ကလည်းလမ်းပိတ်ထားတယ်ကဲဘယ်ကိုပြေးကြမှာလဲဘောတော့ပြေးပါလို့ပြောအောင်ထွက်ပြေးထွက်တော့တိတ်ချောင်းတော့ဆိုငါတို့ဘယ်ကိုသွားမှာလဲကဲကဲတော့ဒါဥုံချုံမွေးစကားတောင်နှိမ့်မှသွားပြောနေတာပေါ့နော်တကယ်ဆိုရှင်းရှင်းလေးပဲနော်မြို့ပြင်ထွက်လိုက်တယ်နဲ့ဒီအေးထိချုပ်နယ်မြေတွေရောက်ပြီသားပေါ့နော်အဲ့တော့ဥုံချုံမွေးစကားတခုဟာဒီဘက်မှာတော်တော်လေးကိုထောက်ပြဆရာတွေတို့ရဲ့တို့အတွက်ပေါ့နော်ထောက်ဆရာဖြစ်ကုန်တာပေါ့နော်မေးပြီအမေတော့ထွက်မြေနိုင်မဖြစ်နိုင်တော့ဘူးထွက်မြေနိုင်မဖြစ်နိုင်တော့အေးအေးရဲ့လော်ဘီနိုင်ငံရေးသမားဥဖေတန်းကထပြီးတော့အားဒါစေးလေးကိုချက်တူပြောလို့မရဘူးလေပြောခိုင်းအောင်မရဘူးလေထပြောတယ်အေးရဲ့လော်ဘီနိုင်ငံရေးသမားနိုင်ငံရေးသမားမဟုတ်ဘူးနော်အေးရဲ့လော်ဘီနိုင်ငံရေးသမားဖြစ်သွားတာအေးရဲ့လော်ဘီကြီးဖြစ်သွားတာဥဖေတန်းအရင်တော့လွှတ်တော်တက်ပြီးတော့နိုင်ငံရေးတွေနိုင်ငံရေးသမားဖြစ်နေရတ္တီရဲ့လူကနေချင်းညာချင်းလော်ဘီဖြစ်သွားတာကဲကျွန်တော်တော့ဒီလောက်ပဲပြောအောင်နော်တော့အရှိကြီးပြောတာရှိတယ်ပေါ့နော်ပြောချင်တာကတော့ကျွန်တော်ပြချင်တာဘာကြောင့်လဲဆိုတော့ဒီအောင်ကျော်ပြောတဲ့စကားတစ်ခုချောင်းဒီဘက်ကနေသူတို့ထောက်ဆရာတွေပြဆရာတွေအများကြီးဖြစ်သွားပါတော့။အဲ့တော့ဒါကြီးကတော့အဆင်မပြေပါတော့။အခုဆိုရင်ဒီ AR လည်းခက်ခက်ခဲနဲ့တိုက်ပွဲဝင်နေရတာဖြစ်တယ်ပေါ့နော်။အဲ့တော့ဒီဥစားလေးမြန်မြန်လေးဖြည့်ရှင်းနိုင်တော့အကောင်းဆုံးပါပဲနော်။ဟုတ်ပြီကျွန်တော်တို့ဒီတိုက်ပွဲသတင်းတွေရလဲပေါ့နော်။အခုကတော့တက်တော့တက်လာပြီပေါ့နော်။တိုက်ပွဲတော့စနေပြီ။ဘယ်လောက်ထိရောက်သွားပြီလဲဘယ်လိုလဲဆိုတော့ကျွန်တော်ဒီညလောက်မှာဆိုတော့ညလောက်မှာသတင်းအစ်စ်ပြန်တက်လာမယ်ထင်ပါတယ်နော်။အဲ့တော့သတင်းအစ်စ်ပြန်တက်တာအခါကျရင်လည်းကျွန်တော်ထပ်ပြီးတော့တင်ဆက်ပေးပါဦးမယ်နော်။ဟုတ်ကဲ့အခုဗီဒီယိုလည်းဒီလောက်ပါပဲ။အစားဆုံးကြည့်ပြီးတော့2ပဲကျေးဇူးတင်ပါတယ်ခင်ဗျာ။